ဆာလံချံခန်းကြီး42အငယ်1မှ5တမင်ဒီရေဒီရေစီသောချောင်းကိုတောင်းတတဲ့ကဲ့သို့ကျွန်ုပ်ဝိညာဉ်သည်ကိုရော့ကိုတောင်းတပါသည်ဖျားငါဝိညာဉ်သည်ဖျားသခင်ဒီဟုသောအသက်ရှင်တော်မူသောဖျားကိုငတ်လှ၏အပေကာလမှဖျားသခင်ထံတော်သို့ရောက်၍မျက်နှာပြည့်ရံ့အံ့ဤသူတစ်ပါးတို့ကသည်ဖျားသခင်သည်အပေမှရှိသည်နည်းဟုငါကိုအစဉ်ပြောဆိုကြသဖြင့်ငါမြည်ရည်သည်နေညံ့မပြငါစားเสียဖြစ်ရ၏ထိုအချင်းရာကိုငါအောင့်မေ့၍နေစဉ်တွင်ငါစိတ်နှလုံးသည်ချေခွဲလျက်ရှိ၏အကြောင်းမူကားငါသည်လူစုများနှင့်ပေါင်းဖော်လျက်ရွှင်လန်းခြင်းအတန်ဒေါမနာပြုခြင်းအတန်တို့ကိုပြိုင်ဆို၍ဓမ္မပွဲခံသောလူစုများနှင့်အတူဗျာဒခင်ဤအိမ်တော်သို့ဖြင်းညင်းစွာသွားလာလေပြီအိုငါဝိညာဉ်တင်းဒီအဘေကြောင့်ညှိုးငယ်သည်။ငါအแทမှအဘေကြောင့်မငြိမ်မဝှက်ရှိသည်။ဘုရားသခင်ကိုမျှော်လင့်လျက်နေလော့။ငါကိုကယ်တင်တော်မူသောရှင်ငါကိုးကွယ်သောဘုရားသခင်ကြီးစုတော်ကိုငါချီးမွမ်းထောမနာပြုရလေအံ့သည်။အငယ်ချုပ်မှ7အကျွန်ုပ်စိတ်ဝိညာဉ်သည်အကျွန်ုပ်အแทမှညှိုးငယ်လျက်ရှိပါ၏။အကျောင်းမူကားယော်ဒန်မြစ်ကမ်းဟေရမုန်တောင်ယူမိစရတ်ကုန်းပေါ်မှာကိုရော့ကိုကျွန်ုပ်အောင်းမိပါ၏ရေပွေတော်များအတံပလန်နှင့်တကွဝဲဩကတစ်ခုကိုတစ်ခုဟစ်ခေါ်၍လှိုင်းတဘိုးတော်အပေါင်းတို့သည်အကျွန်ုပ်ကိုလွှမ်းမိုးကြပါပြီသို့တော်လည်းသာရဘုရားသည်ဤအခါတနန်းချင်းကျေးဇူးတော်ကိုပေးချတော်မူ၏ညအခါ၌လည်းကုံတော်ကိုတည်ခြင်းဆိုလျက်ငါဤအသက်သခင်ကိုပတနာပြုလျက်ငါနေ၏အကျွန်ုပ်ကိုအဘယ်ကြောင့်မိလျော့တော်မူသနည်းယံသူညင်းဆဲနှိမ့်ဆက်ခြင်းကိုခံရ၍အကျွန်ုပ်သည်ကျမ်းသာသောအဝတ်ကိုဝတ်လျက်အဘယ်ကြောင့်နေရပါသနည်းဟုငါဤကြောက်ဖြစ်သောဖျားသခင်ကိုငါလျှောက်ရ၏ငါယံသူတို့ကတင်းဖျားသခင်သည်အဘယ်မှရှိသနည်းဟုငါကိုအစဉ်ပြောဆိုကြသဖြင့်ငါအယိုးတို့ကိုချိုး၍ကဲ့ရဲ့တတ်ကြ၏။အိုငါဝိညာဉ်တင်းဒီအဘေကြောင့်ညှိုးငယ်သည်နီ။ငါအแทမှာဘေကြောင့်မငြိမ်မဝှက်ရှိသည်နီ။ဘုရားသခင်ကိုမျှော်လင့်လျက်နေလော့။ငါကိုကယ်တင်တော်မူသောရှင်ငါကိုးကွယ်သောဘုရားသခင်ယေရှုတော်ကိုငါချီးမွမ်းထောမနာပြုရလေအံ့သည်။